2019 ခုနှစ်တွင်ကျွန်ုပ်မှာဒုက္ခနာလဲခါနာနှင့်ကြောပတ်အနေငယ်နာကျင်မှုဖြစ်ပေါ်ခဲ့သည်။ခြေလျားစွာထိုင်ရင်နာကျင်ပြီးနောက်ပိုင်းမှာခြေတစ်ဖက်လုံးတစ်ခါတည်းအာရုံလျော့သွားသည်။တန်းတနေရမရနိုင်ဘူးခြေပြားအပေါ်ကိုအန်ကတ်ထိုးသလိုခံစားရပြီးအယမ်းမှအဆင်ပြေဘူး။သမီးကထိုင်းနိုင်ငံမှာအလုပ်လုပ်နေပြီးဘဝခက်ခဲတာကြောင့်စိုးရိမ်နေပါတယ်ကျွန်တော်ကငွေချွေတာခြင်းလို့ခံစားပြီးတီးခံနေရပါတယ်အခုတော့အထုပစ္စည်းတွေပြက်နေပြီးဝယ်လိုက်ရင်ငွေကုန်ပေမဲ့နာကျင်မှုမကုန်ဘူးမကြသေးမီကသူကဖုန်းခေါ်ပြီးအဖေကြောင့်နာကျင်နေသေးတာကိုခံစားနေမလဲကလေးကဒီနူဒရာကိုအဖအတွက်ဝယ်ပေးမယ်ထုတ်ကုန်ကအရေးသွေးကောင်းပြီးဈေးကြီးမဟုတ်ယုံကြည်စိတ်ချရလို့အဖစိတ်မပူဘူးလို့ပြောခဲ့ပါတယ်သူကကျွန်တော်အတွက်ဘူး9ခုပေးပို့လိုက်ပါတယ်ခုထိကျွန်တော်သုံးပြီးသားဘူး3ခုရှိပြီးဘူးတစ်ခုတောက်ပြီးဆုံးလိုက်ရင်ခန္ဓာကိုယ်ပိုတက်တာသွားတာကိုခံစားရပါတယ်ကြောနာမှုပိုလျော့နေလာပြီးလမ်းလျှောက်ရတာပိုရဲကူလာပြီးနောက်ထပ်နာကျင်မှုများမဖြစ်တော့လို့အိပ်ဆက်တာလည်းပိုဆင်ပြေလာပါတယ်ခုထိကျွန်တော်သုံးပြီးသားဘူး3ခုရှိပြီးဘူးတစ်ခုတောက်ပြီးဆုံးလိုက်ရင်ခန္ဓာကိုယ်ပိုတက်တာသွားတာကိုခံစားရပါတယ်အယိုးအစ်အဟောင်းကျဆုံးခြင်းလက္ခဏာများ80လျော့နေစေပါသည်တင့်ကျမ်းမာရေးကိုကာကွယ်ပေးသည့်စုံလင်သောဖြည့်ရှင်းချက်ယခုဝယ်ပါ